kita kemarin. Ininya 5, ibu-ibu yang yoksi lajar ya. Dan saya tadinya yoksi koma, yoksi di. Om yoksi, yoksi di, nyipe cini luar, jama cini di. Kau nyimi ngam yang berpulang sampai pasti, yuk senapin. Yuk kita kemarin. Thank you.
ရှိသောစူတောင်စီဝေးဘုပြုကုကွယ်ခြင်းစီစဉ်မှာလို့ရှိဥစွာနှုတ်ဆက်ချင်ပါတယ်။အာဖျားရှင်ကျေးဇူးတော်ကြောင့်အခုလိုမျိုးကြောနေနဲ့အခွင့်ရရတဲ့အတွက်ဖျားရှင်ကိုရှိဥစွာကျေးဇူးတင်နဲ့စီစဉ်ပေးတဲ့တင်းဥစရာကိုလည်းပဲထူပဲကျေးဇူးတင်ပါတယ်။ကျွန်တော်အနေနဲ့ကတော့ဒီတကွာတာမှာဆိုလို့ရှိရင်ဒီမျိုးစူတောင်စီဝေးချိန်ကမှာအမြဲတမ်းဒီမျိုးတစ်ချိန်အမြဲတမ်းအခွင့်ရရပါတယ်ကျေးဇူးတင်ပါတယ်။ခုနကဖျားရှင်ကုန်းတော်ကိုချီးမွမ်းပေးသွားတယ်ညီမငယ်ခွိုင်းတို့လည်းပဲသူပဲကျေးဇူးတင်ပါတယ်ခုလိုမျိုးမူပြကုကွက်ခြင်းစီစဉ်မှာအသင်းသူတင်သားများနဲ့ဆရာသမားမိသားစုများတွေ့ရတဲ့အတွက်အထူးပဲဝမ်းသာပါတယ်ရောက်စီတိုင်းပေါ်မှာဖဖျားရှင်ကောင်းကြီးချပေးပါစေလို့လည်းပဲဆုတောင်းမေတ္တာပို့သအပ်ပါတယ်ကျွန်တော်အနေနဲ့ဒီညနေမှာခွာပေးပြောကြသွားမယ့်အကြောင်းအရာရဲ့ခေါင်းစဉ်ကတော့ငြိမ်ဝှက်စွာစောင့်မျှော်နေဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်။ငြိမ်ဝှက်စွာစောင့်မျှော်နေဖြစ်ပါတယ်။ကျွန်တော်တို့ရှေ့ဆက်မသွားခင်မှာခဏလေးဥညွတ်ပြီးတော့ဆုတောင်းကြပါစို့။ထက်ကောင်းမနိုင်ရှိတော်မူသောအဖဖေဟာအင်းဒင်းတိနေတာလုံးမိမိတို့လုပ်ငန်းဆောင်တာတီးတီးကိုကောင်းမွန်စွာလုံဆောင်ခွင့်ရရှိပြီးဤညနေဆုတောင်းစီဝေဥပိ္ပကုကွက်ခြင်းအစီအစဉ်မှာတစ်ဖန်ပြန်လည်၍ကိုရှင်အားအတူတကွဆုယုံ၍ဆုတောင်းပတနာပြုရသောခွင့်ဥပိ္ပကုကွက်သောခွင့်ပြင်ဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ဖဖျားဒီချိန်တိုင်းကိုကရရှင်အုပ်ဆိုးတော်မူပါကျွန်တော်ကိုလည်းပဲအသုံးပြုတော်မူ၍ဝိညာဉ်တော်ပါရှိမာဇပေးခြင်းအားဖြင့်ကျွန်တော်တို့ကြားမိသတင်းစကားသည်ကျွန်တော်တို့ရောင်းစီတိုင်းအတွက်ဝိညာဉ်ခွန်အားစောင့်တည်စရာဖြစ်စေတော်မူပါသခင်ခရစ်တော်၏နာမတော်ကိုမြှပြ၍ယုံကြည်လေးမြတ်စွာဆုတောင်းပါတယ်အဖာအာမင်ကျွန်တော်အနေနဲ့အဓိကကြံ့ချက်ကိုပြန်လည်ပြီးတော့ဖတ်လို့ပါတယ်ယေရမိအနာမ
မိတန်းစကားအခန်းကြီး3ငယ်25နဲ့26မှာဖြစ်ပါတယ်ယေရမိမိတန်းစကားအခန်းကြီး3ငယ်25နဲ့26မှာဆိုလို့ရှိရင်ကိုတော်ကိုမျှော်လင့်တော်သူနဲ့ကိုတော်ကိုရှာတော်သူဤစိတ်ဝိညာဉ်အားထရဖျားသည်ဂျေဇူးပြုတော်မူ၏ကဲ့တင်တော်မူမည်ဟုမျှော်လင့်လျက်ငြိမ်ဝှန်းစွာဆောင်၍နေကောင်း၏ဆိုပြီးတော့เนาะဖွပြပေးထတာတွေ့ရပါတယ်ဆိုတော့ဖျားရှင်ကိုမျော်လင့်တဲ့သူเนาะဖျားရှင်ကိုရှာတဲ့သူရဲ့စိတ်ဝိညာဉ်ကိုဆိုလို့ရှိရင်ဖျားရှင်ကဂျေဇူးပြုတယ်ဆိုပြီးတော့เนาะတမန်ကျမ်းစာတော်မြတ်ကကျွန်တော်တို့ရောက်စတိုင်းအတွက်ဖော်ပြထားပါတယ်ဆိုတော့ဖျားရှင်ကဂျေဇူးပြုมาဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုမားစားတော်မူมาဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့မျော်လင့်ပြီးတော့ငြိမ်ဝှန်းစွာစောင့်ပါဆိုပြီးတော့ဖော်ပြပေးထားတာတွေ့ရပါတယ်ကောင်းပြီကျွန်တော်တဦးစီတဦးချင်းစီมาပဲဖြစ်ဖြစ်ပေါ့နော်အိမ်တော်มาပဲဖြစ်ဖြစ်အဖွဲ့အစည်းมาပဲဖြစ်ဖြစ်အခက်အခဲပြဿနာတွေကြုံတွေ့လာတဲ့အခါမှာငြိမ်ငြိမ်ပဲနေဘာမှမလုပ်နဲ့အစဉ်ပြေသွားမယ်လို့တစုံတယောက်ကလာပြီးတော့ပြောမယ်ဆိုလို့ရှိရင်ဖြစ်နိုင်မလားစဉ်းစားကြည့်ပါဘယ်လိုမှဖြစ်နိုင်မှာမဟုတ်ပါဘူးတစုံတစ်ခုကိုကျွန်တော်တို့လှုပ်ဆောင်လိုက်မှသာအဲ့ဒီအရာဆိုလို့ရှိရင်အဆင်ပြေသွားမှာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီတစုံတယောက်နေရာမှာဖျားရှင်သာပြောခဲ့မယ်ဆိုရင်ညီငယ်မဲနေဘာမှမလုပ်နဲ့အဆင်ပြေသွားမယ်လို့ပြောမယ်ဆိုရင်အဲ့ဒီအရာတော့တကယ်ပဲဖြစ်နိုင်မှာဖြစ်ပါတယ်ဘာကြောင့်လဲဖျားရှင်ဟာအမိန့်ပေးလိုက်တဲ့အတွက်ကြောင့်ဖြစ်ပါတယ်ဆိုတော့တမန်ကျမ်းစာဆိုလို့ရှိရင်ကျွန်တော်တို့ဒီဖျားရှင်ရဲ့အံ့ဩဖို့ရလှုပ်ဆောင်မှုတွေကိုမှတ်တမ်းတင်ထားတဲ့ကျမ်းစာအုပ်ကြီးဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကြားဘူးကြမလားတော့မသိဘူးတန်ဆုံတချင်းဆိုပြီးတော့ပေါ့နော်စစ်ပွဲတစ်ပွဲကိုတွားတိုက်တဲ့အခါမှာဘာလက်နဲ့မှတုံးစရာမလိုဘူးတရားမှလည်းတိုက်စရာခိုက်စရာမလိုဘူးစစ်ပွဲကိုအောင်နိုင်သွားတဲ့အဖြစ်အပျက်တစ်ခုရှိပါတယ်နော်တချင်းပဲဆိုပြီးတော့စစ်ပွဲကိုနိုင်သွားတဲ့အဖြစ်အပျက်တမကျန်းစာထဲမှာဆိုလို့ရှိရင်မတန်းတင်ထားပါတယ်အမတန်းမှအံ့ဩစရာကောင်းတဲ့ဖြစ်ပျက်ပဲဖြစ်ပါတယ်ကျွန်တော်တို့တွေဝိညာဉ်ခွန်အားရယူစရာတွေလည်းပဲအများကြီးရှိပါတယ်အဲ့ဒီဖြစ်ပျက်ကိုဆိုလို့ရှိရင်600အခန်းကြီး20အငယ်1ကနေ30မှာတွေ့နိုင်ပါတယ်ဓမ္မရာဇဝင် sorry ရာဇဝင်ချုပ်အရှိကောင်းအဖြစ်เนาะရာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး20အငယ်1ကနေ30ထဲမှာကျွန်တော်တို့တွေ့နိုင်ပါတယ်ဆိုတော့အဲ့ဒီထဲကဖြစ်ဖြစ်ကကျွန်တော်တို့ကိုဘယ်လိုမျိုးခွန်အားပေးတယ်လဲဆူတောင်းခြင်းအပိုင်းမှာကျွန်တော်တို့ကိုဘယ်လိုများဝိညာဉ်ခွန်အားရယူဖို့အတွက်ဖော်ပြပေးထားလဲဆိုတာကိုကျွန်တော်တို့ဒီညနေမှာခွန်အားယူသွားဖို့ဖြစ်ပါတယ်ကျွန်တော်တို့ဒီရာဇဝင်ချုပ်ဒုတိယဆောင်ခန်းကြီး20ငွေတက်ကနေ30တဲကိုကြည့်လိုက်တဲ့အခါမှာအဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ယူဒတိုင်းပြည်ကိုဆိုလို့ရှိရင်အောက်ချုပ်မင်းလုပ်နေတဲ့ဘရင်ကတော့ယောရှဖတ်မင်းကြီးပဲဖြစ်ပါတယ်ယောရှဖတ်မင်းကြီးอ่ะဆိုလို့ရှိရင်အဲ့ဒီအချိန်တုန်းကယူဒပြည်မှာဘရင်ဖြစ်နေတဲ့အချိန်ဖြစ်ပါတယ်သူဘရင်ဖြစ်နေတဲ့အချိန်မှာဆိုလို့ရှိရင်ဘယ်လိုမျိုးဖြစ်ပျက်ကဖြစ်ပျက်လာလဲဆိုတော့သူအနီးနားပတ်ဝန်းကျင်မှာဆိုလို့ရှိရင်တခြားသောတိုင်းနိုင်ငံတွေရှိပါတယ်အဲ့ဒီတိုင်းနိုင်ငံတွေอ่ะဆိုလို့ရှိရင်တကယ်ကိုမှဒီစစ်တိုက်ဝါသနာထုံနဲ့နိုင်ငံတွေဖြစ်ပါတယ်သူတို့အားအားနေပြီဆိုလို့ရှိရင်ဘယ်နိုင်ငံကိုဆိုလို့ရှိရင်ဖြင့်သွားပြီးတော့တိုက်ခိုက်ချိန်မုန်းလိုက်ရမှစသဖြင့်အမြဲတမ်းစဉ်းစားပြီးတော့လှုပ်ဆောင်နေကြတယ်ဆိုတော့အဲ့ဒီမှာဆိုလို့ရှိရင်မောဘမျိုးသားနော်မောဘနိုင်ငံကလူတွေအာမုံနိုင်ငံကလူတွေအီရန်နိုင်ငံကလူတွေသူတို့တုံးစုပေါင်းပြီးတော့မှသူတို့အစီအစဉ်တစ်ခုဆွဲတယ်အဲ့ဒါဘာလဲဆိုတော့ယူဒနိုင်ငံကိုခြိတက်ပြီးတော့เนาะတိုက်ခိုက်သိမ်းပိုက်မယ်ဆိုပြီးတော့သူတို့စီစဉ်တယ်စီစဉ်တဲ့အတိုင်းပဲသူတို့ကဆိုလို့ရှိရင်စုယုံပြီးတော့ယူဒပြည်ကိုတိုက်ခိုက်သိမ်းပိုက်ဖို့အတွက်သူတို့ကဆိုလို့ရှိရင်စစ်တဲအင်အားအများကြီးနဲ့ခြိတက်လာပါတယ်ကျွန်တော်သိရှိတဲ့အတိုင်းပဲရှေးခေတ်အချိန်ခါမှာဆိုလို့ရှိရင်ကျွန်တော်စစ်ပွဲတွေတိုက်ကြတဲ့ခါမှာလူတထောင်နှစ်ထောင်လောက်ပဲတိုက်တဲ့စစ်ပွဲမျိုးမဟုတ်ပါဘူးလူသိန်းနဲ့ခြိပြီးတော့တိုက်တဲ့တိုက်ပွဲမျိုးတွေဖြစ်ပါတယ်ဆိုတော့ကျွန်တော်စဉ်းစားကြည့်လိုက်မယ်ဆိုလို့ရှိရင်တော့เนาะ
တော်တော်လင်းကိုများတဲ့စစ်တပ်ကြီးဖြစ်မှာဖြစ်ပါတယ်ဆိုတော့ဒီအချိန်တွေကိုဆိုလို့ရှိရင်เนาะယူဒာဘရင်ဖြစ်တဲ့ယောရှဖတ်မင်းကြီးဟာဆိုလို့ရှိရင်သူတိလိုက်တဲ့အခါမှာကြားလိုက်တဲ့အခါမှာသူတော်တော်လေးတုန်လှုပ်သွားတယ်ကြောက်ရွံ့သွားတယ်ဒါနဲ့ပဲเนาะသူဟာဆိုလို့ရှိရင်မလုပ်လိုက်လဲဆိုတော့သူ့ရဲ့ဒီလူတွေကိုဆိုလို့ရှိရင်ဘလို့ကြင်ညာခိုင်းလဲဆိုတော့အစာရှောင်မဲ့အချိန်ကိုတတ်မှတ်လိုက်ပြီးတော့เนาะယူဒပြည်တစ်လျှောက်လုံးကိုပြောလိုက်เนาะအစာရှောင်ပြီးတော့ဒီဖျားရှင်ကိုဆိုလို့ရှိရင်ဆူတောင်းကြဖို့ဒီတို့ကြောင့်ရှိသမျှလူတွေကဆိုလို့ရှိရင်ဘိမဲ့တော်မှာဆူယုံကြဖို့အမိန့်ထုတ်လိုက်ပါတယ်ဒီခါမှာဆိုလို့ရှိရင်ရှင်ဘင်ကအမိန့်ထုတ်တဲ့ခါကြတော့เนาะတိုင်းသူပြည်သားအားလုံးအောင်ဆိုလို့ရှိရင်လည်းပဲအစာရှောင်ပြီးတော့ဆူတောင်းကြဖို့ရောက်ရှိလာကြပါတယ်ဒီခါမှာဆိုလို့ရှိရင်เนาะယေရုရှလင်ယူဒပြည်သူယေရုရှလင်မြို့သားစီးဝေးတဲ့ပရိသတ်အလယ်မှာဆိုလို့ရှိရင်ခုနယောရှဖတ်မင်းကြီးကဆိုလို့ရှိရင်မတက်ရက်ပြီးတော့ဘယ်လိုမျိုးပြောလဲဆိုတော့ဘိုးဘေးတို့ကိုးကွယ်တဲ့ဖျားရှင်ဟာဆိုလို့ရှိရင်เนาะကောင်းကင်ဘုံမှာရှိတဲ့ဘုရားရှင်ဖြစ်တယ်။ပြီးတော့နိုင်ငံရှိသမျှကိုလည်းပဲအစိုးရတော်မူတယ်။ဘယ်သူမှမတားဆီးနိုင်တော့အောင်ခွန်အားနဲ့တကူနဲ့ပြည့်စုံတဲ့ဘုရားဖြစ်တယ်ဆိုပြီးတော့เนาะအဲ့မှာယူဒပြည်သူပြည်သားတွေကိုဆိုလို့ရှိရင်စပြီးတော့မိတ်မွဲ့ပြောဆိုလိုက်တယ်။ဆိုတော့ဒီနေရာမှာသင်ခန်းစာယူဖို့ရှိပါတယ်။ယောရှဖတ်မင်းကြီးကဆိုလို့ရှိရင်เนาะသူ့အနေနဲ့သူတိုင်းပြည်တစ်ခုလုံးကိုပျက်စီးသွားမဲ့ဘေးဒုက္ခအခက်အခဲကြီးဘေးကျန်နေချက်အရာကြီးရဆိုလို့ရှိရင်ရောက်ရှိလာတဲ့အခါမှာသူ့ရဲ့တိုင်းသူပြည်သားတွေကိုဆိုလို့ရှိရင်စစ်ပွဲအတွက်ပြင်ဆင်ဖို့သူမလုံဆောင်ပါဘူးသူ့ရဲ့စစ်တပ်နဲ့တိုက်ပွဲကိုရင်ဆိုင်ဖို့မလုံဆောင်ဘူးသူလုံဆောင်အရင်ဆုံးလုံဆောင်တဲ့အရာကတော့အစာရှောင်ပြီးတော့ဖျားရှင်စီမှာဆုတောင်းဖို့ဖျားရှင်စီမှာအကူအညီတောင်းဖို့အဲ့ဒီအရာကိုဆိုလို့ရှိရင်အရင်ဆုံးလုံဆောင်တယ်ဆိုတာကိုတွေ့ရပါတယ်ဆိုတော့ဒါကျွန်တော်တို့ဝိညာဉ်ခွန်အားယူရမယ့်အရာဖြစ်ပါတယ်ကျွန်တော်တို့လိုက်ပြီးတော့လှုပ်ဆောင်ရမယ့်အရာဖြစ်ပါတယ်ကျွန်တော်တို့ဘဝတတမှာအခက်အခဲတွေဘေးကျန်နေချက်ဖြစ်နေတဲ့အရာတွေရှိသလားရှိမယ်ဆိုလို့ရှိရင်အရင်ဆုံးကိုယ်အားကိုမကူးပါနဲ့သူများကိုလည်းပဲအားမကူးပါနဲ့အရင်ဆုံးကျွန်တော်တို့ဖျားရှင်ကိုအားကိုးဖို့ဖျားရှင်စီမှာကျွန်တော်တို့ရဲ့အခက်အခဲကိုတင်ပြဖို့ဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ယောရှဖတ်မင်းကြီးကဆိုလို့ရှိရင်နော်ယူဒပြည်သူပြည်သားတွေကိုဆိုလို့ရှိရင်သူ့အနေနဲ့သူတို့ကိုးကွယ်တဲ့ဖျားရှင်ဟာဆိုလို့ရှိရင်ထာဝရဖျားဖြစ်တယ်။နိုင်ငံအားလုံးကိုပိုင်ဆိုးတော်မူတဲ့ဖျားဘယ်သူမှမတားဆီးနိုင်အောင်ခွန်အားကြီးတဲ့တကိုးကြီးတဲ့ဖျားဖြစ်တယ်ဆိုတာကိုပေါ်ပြပါတယ်။နော်ယောရှဖတ်မင်းကြီးရဲ့အသက်တာကဘယ်လောက်အထိဖျားနဲ့ရင်းနှီးခဲ့လဲဆိုတာကိုဒီအချက်ကိုကြည့်ချင်းအပြင်ကျွန်တော်တို့သိနိုင်ပါတယ်။ယောရှဖတ်မင်းကြီးအနေနဲ့သူဘယ်ရင်မဖြစ်ခင်မှာသူငငယ်တုန်းကသူရဲ့မိဘတွေရှိမယ်သူရဲ့ပြောဖက်တွေရှိမယ်เนาะဖျားရှင်ရဲ့အကြောင်းကိုတော်တော်လေးเนาะဒီဘင်းအနေနဲ့เนาะသူကြားခဲ့ရမှာဖြစ်တယ်ဆိုတော့ဖျားတရားအကြောင်းနဲ့ပြည့်ဝနေတဲ့အခါမှာเนาะဖျားရှင်ဟာသူကူကွယ်တဲ့ဖျားရှင်ယူဒလူမျိုးတွေကူကွယ်တဲ့ဖျားရှင်ဟာဘလောက်တကိုးကြီးမားတယ်ဆိုတဲ့အရာကိုဆိုလို့ရှိရင်သူ့အနေနဲ့ကောင်းကောင်းကြီးသိတယ်ဆိုတာကိုတွေ့ရပါတယ်ဒီလိုကြောင့်ကျွန်တော်တို့အတင်းတော်မှာရှိတဲ့မိဘဆရာသမားများအနေနဲ့ကိုယ့်ရဲ့တာသမီတွေကိုယ့်ရဲ့တပည့်တွေကိုဆိုလို့ရှိရင်ကျွန်တော်တို့အချိန်ရှိသရွေ့เนาะဖျားရှင်ကောင်းမြတ်ခြင်းတွေဖျားရှင်အံ့ဩဖွယ်ရာလှူဆောင်မှုတွေကိုဆိုလို့ရှိရင်ကျွန်တော်နေ့စဉ်တွင်တင်ပေးဖို့ဖြစ်ပါတယ်အဲ့လိုတွင်တင်ပေးခြင်းအဖြစ်အဲ့ဒီလူငယ်လူရွယ်တွေဆိုလို့ရှိရင်တစ်ချိန်သူတို့တွေအနေနဲ့ကိုယ့်ခြေထောက်ပေါ်ကိုယက်တီလာတဲ့အခါမှာသူတို့အနေနဲ့အခက်အခဲဒုက္ခတွေရင်ဆိုင်လာရတဲ့အခါမှာယောရှဖတ်မင်းကြီးအနေနဲ့ဖျားရှင်ကိုတော့အားကိုးတယ်လို့เนาะဒီလူငယ်လူရွယ်များရဲ့အသက်တာမှာဆိုလို့ရှိရင်လည်းပဲဖျားရှင်ကိုအားကိုးကြမှာဖြစ်ပါတယ်ဒီအချက်ကိုလည်းပဲကျွန်တော်တို့သင်ခန်းစာယူစရာအနေနဲ့တွေ့ရပါတယ်ကောင်းပြီဆက်လက်ပြီးတော့ယောရှဖတ်မင်းကြီးအနေနဲ့ယူဒပြည်သူပြည်သားတွေကိုဆိုလို့ရှိရင်ဘယ်လိုမျိုးဆက်ပြောလဲဆိုတော့ဒီအာဗြဟံအကြောင်းကိုလည်းပဲဆက်လက်ပြောပါတယ်ဖျားရှင်အနေနဲ့အာဗြဟံကိုเนาะခါနန်ပြည်ကိုအမွေပေးဖို့ဂရုပေးထားခဲ့ပါတယ်
ဖျားရှင်ဟာသူဂရိပေးထားတဲ့အတိုင်းပဲတချိန်ကျရောက်လာတဲ့ခါမှာဆိုလို့ရှိရင်ခန္ဓာပြာဆိုလို့ရှိရင်ဖျားရှင်ဂရိတော်အတိုင်းပဲခုနကအာဗြဟံရဲ့သားမေးတွေဟာဆိုလို့ရှိရင်နေထိုင်ခွင့်ရခဲ့တယ်ဆိုတာကိုတွေ့ရပါတယ်ဆိုတော့ယောရှဖတ်မင်းကြီးအနေနဲ့ဘာပြောချင်တာလဲဆိုတော့เนาะအာဗြဟံကိုဂရိပေးခဲ့တဲ့ဖျားဟာဂရိတည်တဲ့ဖျားဖြစ်တယ်ဆိုတာကိုသူ့အနေနဲ့ယူရပြည်သူတွေကိုဆိုလို့ရှိရင်ဖော်ပြခဲ့တာတွေ့ရပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့လည်းပဲဒီအချက်ကိုခွန်အားယူဖို့ဖြစ်ပါတယ်ဖျားရှင်နေနဲ့ကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်ရစီတိုင်းကိုဆိုလို့ရှိရင်ဒုက္ခပြဿနာအခက်အခဲတွေကြုံတွေ့လာတဲ့အခါမှာဆိုလို့ရှိရင်အဲ့ဒီအခက်အခဲတွေပြဿနာတွေအတွက်เนาะဖျားရှင်ကလွတ်မြောက်တဲ့အခွင့်အဒီဂရီတော်တွေကိုဆိုလို့ရှိရင်တမာကျင်းစာတော်မြတ်မှာပေးထားပြီးဖြစ်ပါတယ်အဲ့ဒီတမာကျင်းစာတော်မြတ်တဲ့ကဂရီတော်တွေကိုဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့အာလိုက်လျှောက်တောင်းဆိုပြီးတော့ဆုတောင်းချက်တွေမှာဆုတောင်းဘူးသလားเนาะဒီအရာတွေကိုဆိုလို့ရှိရင်ပြန်လည်ပြီးတော့သုံးသပ်ဖို့ဖြစ်ပါတယ်။ဖျားရှင်ကတော့သူပေးထားတဲ့ဂရုတိုင်းပဲတည်တော်မူတဲ့ဖျားဖြစ်တယ်ဆိုတာကိုကျွန်တော်တို့ခွန်အားယူဖို့ဖြစ်ပါတယ်။ဆက်လက်ပြီးတော့ယောရှဖတ်မင်းကြီးအနေနဲ့ယူရာပြည်သူပြည်သားတွေကိုဆိုလို့ရှိရင်ဘယ်လိုမျိုးဆက်ပြောလဲဆိုတော့ဣသေလလူမျိုးတွေအားဆိုလို့ရှိရင်ဓာဘေးဒဏ်ခတ်ခြင်းဘေးကာလနာဘေးမုတ်တိတ်ခြင်းဘေးအဲ့ဒါတွေကြားရောက်ပြီးတော့ဒုက္ခရောက်တဲ့အခါမှာသူတို့တွေအနေနဲ့ဖျားရှင်ရဲ့ဗိမာန်တော်ကိုလာပြီးတော့မှနောင်နာရပြီးတော့ဖျားရှင်စီမှာအော်ဟစ်ပြီးတော့တောင်းဆိုကြတဲ့အခါမှာဖျားရှင်ကသူတို့ရဲ့အော်ဟစ်တန်တောင်းဆိုတန်တွေကိုဆိုလို့ရှိရင်နားထောင်ပြီးတော့ကယ်မပေးတယ်ဆိုတာကိုယောရှဖတ်မင်းကြီးအနေနဲ့ဆက်လက်ပြီးတော့ပြောလိုက်ပါတယ်ဆိုတော့ဒီအချက်မှလည်းပဲကျွန်တော်တို့ခွန်အားယူစရာရှိပါတယ်ဣသေလလူမျိုးတွေဆိုလို့ရှိရင်သူတို့အနေနဲ့ဖျားရှင်စကားကိုနားထောင်ပြီးတော့အသက်ရှင်တဲ့ကာလတစ်လျှောက်လုံးမှာသူတို့တွေအနေနဲ့အင်မတန်မှအစဉ်ပြေချောမွေ့စွာနဲ့သူတို့ရဲ့ဘဝတတာမှာအသက်ရှင်ကြရပါတယ်။သို့တော်ညာလည်းပဲသူတို့တွေကဖျားစကားနားမထောင်ဘဲနဲ့ဖျားရှင်ကိုအာမကူတော့ဘဲနဲ့တခြားသောဖျားတွေကိုဝိပုက္ကွယ်လာတဲ့တခြားသောဖျားမကြိုက်တဲ့အရာတွေကိုလှုပ်ဆောင်လာတဲ့အခါမှာပြဿနာတွေငမုတ်ချင်ပေးတယ်စသည်ဖြင့်ကြုံတွေ့လာပါတယ်အဲ့လိုကြုံတွေ့လာတဲ့အခါမှာဖျားရှင်နေနဲ့ပြစ်မထားဘူးသူတို့တွေဟာဆိုလို့ရှိရင်နောင်တရပြီးတော့ဖျားရှင်ကိုအကူအညီတောင်းတဲ့အခါမှာဆိုလို့ရှိရင်ဖျားရှင်ဟာဆိုလို့ရှိရင်တနာပြီးတော့ကူညီမစားတယ်ဖျားရှင်ဖြစ်တယ်ဆိုတာကိုလည်းပဲတွေ့ရပါတယ်ဒီလိုကြောင့်ကျွန်တော်တို့ရောက်စီတိုင်းရောက်စီတိုင်းဟာဆိုလို့ရှိရင်ဒီမှာခွန်အားယူစရာအချက်ကတော့ကျွန်တော်တို့အတ္တဟာအပြစ်နဲ့ပြည့်ဝတဲ့အတ္တဖြစ်ပါတယ်သို့တော်ညာလည်းပဲကျွန်တော်တို့နောင်တရလိုက်ပါဖျားရှင်စီကိုနောင်တရပြီးတော့ပြန်လာလိုက်ပါဖျားရှင်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဝန်ချတန်ကိုနားထောင်ပြီးတော့မှကျွန်တော်တို့အပြစ်ကိုခွင့်လွှတ်တယ်ကျွန်တော်တို့ကိုနှစ်သိမ့်မှုပေးမှဖြစ်တယ်ကျွန်တော်တို့ကိုမဆမယ်ဆိုတာကိုကျွန်တော်တို့ဆုတောင်းတာကိုလည်းပဲနားထောင်မယ်ဆိုတာကိုတွေ့ရပါတယ်ဒါနဲ့ပဲအာယောရှဖတ်မင်းကြီးဆိုလို့ရှိရင်ဆက်ပြီးတော့ပြောပါတယ်သူရဲ့လက်ရှိဖြစ်ပျက်နေတဲ့အခက်အခဲပြဿနာကိုဆိုလို့ရှိရင်တိုင်းသူပြည်သားတွေနော်နဲ့တစည်းတလုံးဆွတောင်းနိုင်မှုအတွက်သူပြောပါတယ်။ဘာဖြစ်လို့ဆိုတော့သူတို့အတွက်အဲ့ဒီအချိန်တိုင်းရာဆိုလို့ရှိရင်အင်မတန်မှအရေးကြီးတဲ့အချိန်တိုင်းဖြစ်တယ်။နော်သူတို့အနေနဲ့ကြောင်းသွားတက်မလားအရေးမကြီးတော့ဘူး။နော်လေယာတွေမှာသွားပြီးတော့ကိုယ့်ရဲ့လုပ်ငန်းဆောင်တာတွေကိုသွားလုပ်မလားအဲ့ဒါတွေအရင်ကြီးတော့ဘာဖြစ်လို့ဆိုတော့သူတို့နိုင်ငံကိုလုံးဝတိုက်ခိုက်ချိန်မုံမဲ့အခြေအနေကြီးတစ်ခုကရောက်ရှိလာပြီဖြစ်တဲ့အတွက်သူတို့လောရမဲ့အရာတစ်ခုပဲရှိတော့တယ်နော်အဲ့ဒါကိုဆိုလို့ရှိရင်ယောရှဖတ်မင်းကြီးအနေနဲ့ပြန်လဲပြီးတော့နိုးစော်တာတွေ့ရပါတယ်ဒီမှာဆိုလို့ရှိရင်အာမုံအမျိုးသားတွေမောဘအမျိုးသားတွေအီဒုံမျိုးသားတွေနော်ဒီလူမျိုး၃မျိုးဟာဆိုလို့ရှိရင်စုပေါင်းပြီးတော့သူတို့ကိုစစ်တိုက်ဖို့လာနေကြပြီဆိုတော့ကိုဆိုလို့ရှိရင်เนาะယူရပြည်သူတွေကိုဆိုလို့ရှိရင်ဆက်ပြီးတော့ပြောပြလိုက်တာတွေ့ရပါတယ်ဆိုတော့ဒီအခက်ခဲကြီးကိုဘယ်သူကလွတ်မြောက်အောင်လုပ်ပေးနိုင်ပါလဲဒီမှာရှိတဲ့ယူရပြည်သူများပြန်လည်ပြီးတော့သုံးသပ်ပါဆိုပြီးတော့เนาะရှင်ပြန်ကြီးอ่ะဆိုလို့ရှိရင်သူ့ရဲ့ပြည်သူတွေကိုပြောပြလိုက်ပါတယ်ဒီခါမှာရှင်ပြန်ကြီးနေနဲ့ဘယ်လိုမျိုးဆက်ပြောလဲဆိုတော့သူ့အနေနဲ့မဖြစ်နိုင်ဘူးသူရဲ့သူစီမှာစစ်တက်ရှိတယ်သို့တော်ညာလည်းပဲသူ့ရဲ့စစ်တက်ဟာဆိုလို့ရှိရင်လည်းပဲ
di alone yin ji go so lo shin no lu myo tong myo paung na de sit tet ji go so lo shin tai bo so da long wa da ma phit nai naw u shoun mo tia ya gan no shi ni de twe shin mya so lo shin blue set pyo le so ro di lu myo a chin ni go do ba ma lou saung nai naw u da ba me do rue ni ne no phya shin go so lo shin မျော်ကြည့်ပြီးတော့ဆုတောင်းကြမယ်ယူဒလူပေါင်းเนาะကလေးလူကြီးအစအားလုံးเนาะဘိမဲ့တော်ထဲမှာဆုယုံပြီးတော့ဖျားရှင်စီမှာအစာရှောင်ပြီးတော့ဆုတောင်းကြမယ်ဒါပဲငါတို့လှုပ်ဆောင်မှုရှိတယ်ဆိုပြီးတော့ယူဒပြည်သူတွေကိုဆိုလို့ရှိရင်ပြောကြလိုက်ပါတယ်ဆိုတော့ယောရှဖက်မင်းကြီးရဲ့လှုပ်ဆောင်မှုဟာဆိုလို့ရှိရင်အင်မတန်မှကျွန်တော်တို့ဝိညာဉ်ခွန်အားရယူစရာရှိပါတယ်သူအနေနဲ့ကြုံတွေ့လာတဲ့ခက်ခဲဟာလူသားတွေရဲ့လှုပ်ဆောင်မှုနဲ့လုံးဝမတက်နိုင်တော့ဘူးဆိုတာကိုသူလက်ခံတယ်။သူမကြိုးစားဘူး။သူ့ရဲ့ကိုယ်ပိုင်အစွမ်းစားနဲ့သူလှုပ်ဆောင်တာကတော့ဖျားရှင်စီမှာအစာရှောင်ပြီးတော့အတူတူကဆုတောင်းကြမယ်ဆိုပြီးတော့သူလှုပ်ဆောင်သွားတာတွေ့ရပါတယ်။အဲ့လိုလှုပ်ဆောင်လိုက်တဲ့အခါမှာဆိုလို့ရှိရင်ဖျားရှင်ကလည်းပဲနားညောင်းပါတယ်။အဲ့ဒီမှာဆိုလို့ရှိရင်ပရိသတ်အလယ်မှာရှိတဲ့လေဝိလူတဦးဖြစ်တဲ့ယဟာဇေလာဆိုတဲ့ပုဂ္ဂိုလ်ပေါ်မှာဝိညာဉ်တော်တက်ရောက်ပြီးတော့ဖျားရှင်အမိန့်တော်ရောက်လာပါတယ်ဘယ်လိုပြောလဲဆိုတော့ထရဖျားမိန့်တော်မူဒီကထိုအလုံးရင်းကြီးကြောင့်မကြောက်ကြနဲ့စိတ်မပြည့်ကြနဲ့စစ်မှုသည်တင်တို့တာမဟုတ်ဖျားသခင်တာဖြစ်၏ဆိုပြီးတော့ဖျားရှင်စီရအဖြစ်ကိုသူတို့ရားလိုက်ပါတယ်နော်ဖျားရှင်စီရဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီဖြစ်ပျောက်ကြည့်လိုက်တဲ့အခါမှာဖះရှင်နေနဲ့เนาะသူ့စီကိုအာကိုတကြီးနဲ့တောင်းခံလာတဲ့သူ့ရဲ့သားသမီးတွေကိုဆိုလို့ရှိရင်ဘယ်တော့မှပြစ်မထားဘူးတကယ်ပဲဘေးကျန်နေချက်အခက်ခဲနဲ့ကြုံတွေ့လာတဲ့အခါမှာသူ့ရဲ့သားသမီးတွေမပြည့်စည်ဖို့သူ့ရဲ့သားသမီးတွေလွတ်မြောက်ခြင်းရနိုင်ဖို့ဖះရှင်ဟာဆိုလို့ရှိရင်အစီအစဉ်ရှိပါတယ်ဒါမျိုးဖျားရှင်စီမှာဆွတ်တောင်းပြီးတော့ဒစီတလုံးဆွတ်တောင်းတဲ့အခါမှာဖျားရှင်ဟာဆိုလို့ရှိရင်နားညောင်းနေဆိုတာကိုတွေ့ရပါတယ်ကျွန်တော်တို့လည်းပဲကျွန်တော်တို့ရဲ့အခက်ခဲတွေဘလောက်အထိကြီးမာကြီးမာကြီးကြီးမာမာရှိတယ်လဲနော်ဖျားရှင်စီမှာချီကပ်ပြီးတော့မှစိတ်နှလုံးနှိမ့်ချခြင်းအပြည့်နဲ့အာကိုတကြီးနဲ့ဆွတ်တောင်းလိုက်ပါဖျားရှင်ဟာဆိုလို့ရှိရင်ကျွန်တော်တို့ဆွတ်တောင်းတဲ့ကိုနားညောင်းပြီးတော့ပြင်ဆင်ပေးမှာဖြစ်ပါတယ်ဆက်လက်ပြီးတော့ခုနပုံကုန်နေနဲ့ဘယ်လိုဆက်ပြောလဲဆိုတော့နှစ်ဖြန်နေသူတို့ရှိရာသို့ခြိသွားကြတော့သူတို့သည်ဇိရမြို့တက်ရလမ်းဖြစ်လာကြစဉ်ရေရွေလာတောဇနာဂျိုင်းဝါမှာသင်တို့တွေ့ကြလိမ့်မည်เนาะဖျားရှင်နေနဲ့ယူဒပြည်သူနဲ့ယောရှဖတ်အားလုံးကိုဆိုလို့ရှိရင်စိတ်မပြတ်ဖို့မကြောက်ဖို့ဘာဖြစ်လို့လဲဆိုတော့စစ်မှုကိစ္စကသူတို့လှုပ်စာမဟုတ်ဘူးဖះရှင်ကိုယ်တိုင်လှုပ်ဆောင်มาဖြစ်တဲ့အတွက်ကြောင့်ငါခိုင်းတဲ့အတိုင်းပဲသွားပါဆိုပြီးတော့ဖះရှင်နေနဲ့အမိန့်ပေးတာတွေ့ရပါတယ်ဆိုတော့နောက်ဆုံးပိုင်းမှာဆိုလို့ရှိရင်ယောရှဖတ်မင်းနဲ့ယူဒပြည်သူပြည်သားတွေဆိုလို့ရှိရင်ဖះရှင်အမိန့်ပေးတဲ့အတိုင်းပဲသူတို့တွေဆိုလို့ရှိရင်တစည်းတစ်လုံးနဲ့ပဲဖះရှင်ဂုဏ်တော်ကိုချီးမွမ်းပြီးတော့မှသူတို့တွေဆိုလို့ရှိရင်ဒီစစ်တိုက်မဲ့နေရာကိုဆိုလို့ရှိရင်ခြိတက်သွားပါတယ်သူတို့အနေနဲ့ဓာတ်လက်နဲ့တွေလည်းတခုမှမပါဘူးဘာမှမပါဘူးသို့တော်ညာလည်းပဲသူတို့စီမှာပါသွားတဲ့အရာကတော့ဖះရှင်ရဲ့အာမခံချက်ပဲဖြစ်ပါတယ်ဖះရှင်အနေနဲ့ပြောထားပြီးသားဒီစစ်ပွဲဟာဆိုလို့ရှိရင်သူ့ရဲ့လှောက်ဆောင်မဲ့အရာဖြစ်တယ်မင်းတို့ဘာမှစိတ်မပူနဲ့မင်းတို့ငါလှုပ်ခဲတဲ့အတိုင်းပဲသွားပါဆိုပြီးတော့နော်ဖះရှင်ဂုဏ်တော်ကိုချီးမွမ်းပြီးတော့ခြိတက်သွားဖို့အမိန့်ပေးတဲ့အတိုင်းပဲယောရှဖတ်မင်းနဲ့ယူဒပြည်သူပြည်သားတွေဟာဆိုလို့ရှိရင်အဲ့လိုမျိုးပဲဖျားရှင်ပြောတဲ့အတိုင်းပဲခြိတက်သွားခဲ့ပါတယ်ခြိတက်သွားလိုက်တဲ့အခါမှာဆိုလို့ရှိရင်အဖြစ်ပြက်ဟာဆိုလို့ရှိရင်အံ့ဩပွေစရာကောင်းလောက်အောင်ကိုဖြစ်ပြက်ခဲ့တာတွေ့ရပါတယ်လူသားတွေရဲ့အဖြစ်ပြက်ကိုလူသားတွေရဲ့ရှုထောင့်အနေနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်တော့နော်ဘာလက်နဲ့မှမပါဘူးဘာအကွက်ကာမလည်းမရှိဘူးလူလေးနည်းနည်းလေးကလူအများကြီးကိုနိုင်မှုဆိုတာနော်ဖြစ်နိုင်စရာအကြောင်းမရှိဘူးနော်သို့တော်ညာလည်းပဲအခြေအနေအရဆိုလို့ရှိရင်ပြောင်းပြန်ဖြစ်သွားပါတယ်
လူသားတွေရဲ့ထင်မြင်ယူဆချက်မျိုးမဟုတ်ပါဘူးအချိန်များဆိုလို့ရှိရင်ခုနလူမျိုးသုံးမျိုးဟာဆိုလို့ရှိရင်သူတို့တွေဟာတယောက်နဲ့တယောက်တိုက်ခိုက်ကြပြီးတော့နောက်ဆုံးတရားမှမကြံတဲ့အထိအောင်တည်သွားကြတယ်ဆိုတာကိုအံ့ဩစရာအနေနဲ့တွေ့လိုက်ရပါတယ်ရှင်မင်းယောရှဖတ်နဲ့ယူဒပြည်သူပြည်သားတွေဟာဆိုလို့ရှိရင်ဒီအချိန်တွေကိုတွေ့လိုက်ရတဲ့ခါမှာသူတို့အနေနဲ့စိတ်ထဲမှာဘယ်လောက်ပျော်မလဲသူတို့အနေနဲ့เนาะဖျားရှင်ဂုံတော်ကိုဘယ်လောက်ထိချီးမွမ်းလိုက်မလဲကျွန်တော်တို့စဉ်းစားကြည့်စဉ်းစားကြည့်လိုက်ပါသူတို့တွေအနေနဲ့ဒီရန်သူတွေဒီမှာကြံခဲ့တဲ့ပစ္စည်းတွေအများကြီးရှိပါတယ်เนาะရန်သူတွေမှာဆိုလို့ရှိရင်ဓာတ်လက်နဲ့တွေလည်းရှိမယ်သူတို့တဲ့အဲစားစရာတွေယူဆောင်လာတာတွေလည်းအများကြီးရှိမယ်ဒီပြင်ရွှေငွေပစ္စည်းတွေလည်းပဲအများကြီးရှိပါတယ်ဆိုတော့အဲ့ဒါတွေကိုဆိုလို့ရှိရင်သူတို့တွေအနေနဲ့ဘာမှတိုက်ခိုက်ခြင်းမရှိဘဲနဲ့เนาะအตาတကြီးနဲ့အေးအေးဆေးဆေးသူတို့တွေအားဆိုလို့ရှိရင်เนาะရယူနိုင်လိုက်တယ်ဆိုတာကိုတွေ့ရပါတယ်ဆိုတော့ဒီဖြစ်ပျက်လေးကကျွန်တော်တို့ရဲ့အမတန်းမှခွန်အားရစရာဖြစ်ပါတယ်ဖျားရှင်ပြင်ဆင်ပေးတဲ့အရာဆိုလို့ရှိရင်လူသားတွေရဲ့ရှုထောင့်ကနေကြည့်လိုက်မယ်ဆိုလို့ရှိရင်တော့မဖြစ်နိုင်စရာဖြစ်တော့လဲပဲဖျားရှင်ပြင်ဆင်လိုက်တဲ့အခါမှာတကယ်ပဲအံ့ဩစရာဖြစ်ပျက်ကြီးဟာဖြစ်ပြတ်သွားခဲ့တယ်ဆိုတာကိုတွေ့ရပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဘဝတတာမှာဆိုလို့ရှိရင်လည်းပဲဖျားရှင်ဇီမာအကူညီတောင်းပြီးတော့ဖျားရှင်ဟာဆိုလို့ရှိရင်လည်းပဲကျွန်တော်တို့အတွက်ပြင်ဆင်ပေးပြီဆိုလို့ရှိရင်တော့ဘာမှစိတ်ပူစရာမလိုတော့ပါဘူး။အရာအားလုံးဟာဆိုလို့ရှိရင်ဖျားအစီအစဉ်အတိုင်းပဲအကောင်းဆုံးဖြစ်သွားမှာဖြစ်ပါတယ်။ဒီအရာကိုဆိုလို့ရှိရင်ကျွန်တော်တို့ခွန်အားယူဖို့ပဲဖြစ်ပါတယ်။ဝိညာဉ်တော်စာပေဖြစ်တဲ့ဒီတောက်ရမမွဲစာမျက်နှာ163မှာဆိုလို့ရှိရင်ဘယ်လိုမျိုးဖော်ပြထားလဲဆိုတော့ခုနအဖြစ်ပြက်ကိုပဲပေါ့နော်ဖော်ပြထားတာဖြစ်ပါတယ်အဲ့မှာဆိုလို့ရှိရင်ကျွန်တော်တို့ဝိညာဉ်ခွန်အားယူစရာရှိပါတယ်ယူရလူမျိုးတွေဟာဆိုလို့ရှိရင်သူတို့အနေနဲ့ဆင်းဒုက္ခကြုံတွေ့လာတဲ့အခါမှာဖျားရှင်အနေနဲ့ခွန်အားဖြစ်တယ်လို့ပဲနော်ဒီမှာရှိတဲ့ကျွန်တော်တို့အရောက်စတိုင်းယနေ့ခေတ်မှာရှိတဲ့ကျွန်တော်တို့ယုံကြည်သူများအနေနဲ့ဖျားရှင်ဟာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ခွန်အားပဲဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ဖျားရှင်ရဲ့အစားမှာတခြားဘယ်အရာကမှကိုးစားလို့မရပါဘူးဖျားရှင်ကိုပဲကိုးစားဖို့ပဲဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ဖျားရှင်ရဲ့အလိုတော်ကိုဦးစားပေးရမှာဖြစ်ပါတယ်အခက်အခဲတွေတွေ့ကြုံလာတိုင်းအရေးပေါ်အခြေအနေတွေကြုံတွေ့လာတိုင်းမှာဆိုလို့ရှိရင်အဲ့ဒီတိုက်ပွဲဟာထထဖျားလှုပ်ဆောင်ပေးမဲ့အရာပဲဖြစ်တယ်ဆိုတာကိုကျွန်တော်တို့ခံယူထားပါဖျားရှင်ရဲ့အကူအညီဟာဆိုလို့ရှိရင်ဘာအကန့်အသတ်မှမရှိပါဘူးအားလုံးဟာပြည့်စုံကျွယ်ဝနေပါတယ်ဖျားရှင်အနေနဲ့သူဟာမဖြစ်နိုင်တဲ့အခြေအနေဖြစ်နိုင်တဲ့အခြေအနေကိုဆိုလို့ရှိရင်ဖြစ်နိုင်အောင်လှုပ်ပေးဇေနိုင်တဲ့ဖျားရှင်ကြီးပဲဖြစ်ပါတယ်ဆိုတဲ့အရာလေးကိုဆိုလို့ရှိရင်ဝိညာဉ်တော်စာပေကဖော်ပြထားတာတွေ့ရပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ဘဝတက်တာမှာပြန်လည်ဆန်းစစ်ပါကျွန်တော်တို့အနေနဲ့ဖျားရှင်ကိုလုံလုံလည်လားအားကိုးဖို့ကျွန်တော်တို့ကိုတိုက်ခိုက်နေတဲ့ဘေးအရာတွေရှိနေတယ်လဲပြန်လည်သုံးသပ်ပါရှိမယ်ဆိုလို့ရှိရင်အဲ့ဒါတွေကိုဘေးဖယ်ထားပြီးတော့ဖျားရှင်ကိုပဲလုံလုံလည်လားအားကိုးဖို့ဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီနောက်ဆုံးအနေနဲ့အဖြစ်ပြက်တကယ်ဖြစ်ပြက်လေးတစ်ခုကိုပြောပြချင်ပါတယ်အဲ့ဒီဖြစ်ပြက်ကတော့ကျွန်တော်တို့ဒီ Science of the Time 1912ခုမေလ38ရက်ကထုတ်တဲ့စာဆောင်ထဲမှာရှိတဲ့ဖြစ်ပြက်လေးပဲဖြစ်ပါတယ်တခါကြတော့တမီးငယ်လေးတူဦးဟာဆိုလို့ရှိရင်သူ့အမေဟာဆိုလို့ရှိရင်ဖြားတယ်ဖျားတဲ့အခါမှာသူတို့အနေနဲ့ကတော့ကြည့်ရတာသူတို့သားအမိပဲရှိမယ်ထင်ပါတယ်အမေဖြစ်တဲ့သူကနေမကောင်းဘူးဆိုတော့เนาะဘလို့မှစားဖို့နေရေးအတွက်ရှာနိုင်မှာမဟုတ်ဘူးဆိုတော့တမီးငယ်လေးဖြစ်တဲ့သူဟာဆိုလို့ရှိရင်သူ့ရဲ့မိခင်အိယာနဘေးမှာဆိုလို့ရှိရင်ဒူးထောက်လိုက်တယ်ဒူးထောက်လိုက်ပြီးတော့ဘယ်လိုမျိုးဆူတောင်းလိုက်လဲဆိုတော့အသက်မွေးလောက်သောအစာကိုကျွန်တော်တို့အားပေးသနာတော်မူပါဆိုပြီးတော့ဆုတောင်းလိုက်ပါတယ်ဒီဆုတောင်းချက်ကိုကျွန်တော်တို့အရောက်စီတိုင်းသိပါတယ်ကျွန်တော်တို့ငငယ်တော့ဆိုလို့ရှိရင်ဆရာဆရာမတွေမိဘတွေသင်ပေးပါတယ်ခ
ခရစ်တော်ရဲ့ပထနာတော်ဆိုပြီးတော့နော်ကျွန်တော်တို့ကိုတင်ပြထားတာရှိပါတယ်အဲ့ဒီဆုတောင်းချက်လေးကိုလည်းပဲပေါ့နော်ခုနမိခင်ဖြစ်တဲ့သူအနေနဲ့သူ့ရဲ့သမီးလေးကိုတင်ပေးတဲ့အခါကျတော့တင်ပေးထားခဲ့တဲ့အခါကျတော့နော်အကူအညီလိုတဲ့အခါကျတော့အဲ့ဒီသမီးငယ်လေးဖြစ်တဲ့သူဟာဆိုလို့ရှိရင်အရာဘေးမှာဒူးထားပြီးတော့အဲ့လိုမျိုးဆုတောင်းလိုက်ပါတယ်ဒါနဲ့ဆုတောင်းပြီးသွားလဲပြီးသွားရောအဲ့ဒီသမီးငယ်လေးဟာဆိုလို့ရှိရင်အိမ်ပြင်ကိုထွက်လိုက်တယ်ပြီးရင်ထွက်ရှာလိုက်တယ်ပေါ့နော်ဖျားရှင်ကသူတို့သားအမိကိုဘယ်လိုမျိုးသောအသက်မွေလောက်သောအစာပြင်ဆင်ပေးမလဲဆိုတာကိုသွားပြီးတော့ထွက်ရှာလိုက်ပါတယ်ဒါနဲ့ပဲသူလမ်းမှာသွားအဲ့လိုသွားနေတယ်သူဘာသွားတွေ့လဲဆိုတော့ဒီပေါင်မုတ်ဖုတ်တဲ့ဆိုင်တဆိုင်ကိုသွားတွေ့ပါတယ်ပေါင်မုတ်ရောင်းတဲ့ဆိုင်တဆိုင်သွားတွေ့တယ်ဒါနဲ့ပဲနော်အဲ့ဒီတမီးငယ်လေးอ่ะဆိုလို့ရှိရင်အဲ့ဒီပေါင်မုတ်ဆိုင်နဲ့ဝင်သွားပါတယ်ဝင်သွားပြီးတော့မှအဲ့မှာဆိုင်ရှင်ကိုပေါ့နော်ကျမကိုပေါ့နော်ဒီအသက်မွေးလောက်သောအစာကိုပေးပါအဲ့ဒီအတွက်ကျမလာတယ်အဲကျမကိုဆိုလို့ရှိရင်နှစ်ခုပေးပါတစ်ခုကကျမရဲ့အမေမေအတွက်တစ်ခုကတော့သမီးအတွက်ဆိုပြီးတော့အဲ့မျိုးပိုင်ရှင်ကိုဆိုလို့ရှိရင်ဆိုင်ရှင်ကိုဆိုလို့ရှိရင်အမျိုးတောင်းဆိုလိုက်ပါတယ်ဒီခါမှာဆိုလို့ရှိရင်ဆိုင်ရှင်ကလည်းပဲပေါ့နော်အဲခလေးငယ်လေးကသူအနေနဲ့စားစရာလာဝယ်တယ်ဆိုပြီးတော့အမပေါင်မုတ်နှစ်ခုကိုဆိုလို့ရှိရင်ဆက်ကူအိတ်ထဲမှာထည့်ပေးလိုက်တယ်ဒီကမှာဒီတမင်းငယ်လေးကဆိုလို့ရှိရင်သူပေါင်မုတ်ကြီးလည်းရလည်းရပြီးတော့ချက်ချင်းပဲလက်ထွဲပြီးတော့တကားဘက်စီကိုရှောက်သွားလိုက်ပါတယ်ဒီကမှာဆိုလို့ရှိရင်ဆိုင်ရှင်ကနော်စကားခက်ကြမ်းကြမ်းနဲ့ဟာဟဲ့မင်းတမင်းလေးပေါ့နော်ရက်လိုက်ဒီပေါင်မုတ်ညာဆိုလို့ရှိရင်အလကားမရဘူးเนาะဒီပေါင်မုတ်အတွက်ပတ်စံပေးရမယ်ပတ်စံပမာလဲဆိုပြီးတော့เนาะနည်းနည်းဒေါသတကြီးနဲ့ပေါ့လေအဲ့လိုမျိုးပြောလိုက်ပါတယ်ဒီခါမှာဆိုလို့ရှိရင်ဒီသမီးငယ်လေးอ่ะဆိုလို့ရှိရင်ကျမမှာဆိုလို့ရှိရင်သမီးမှာပေါ့เนาะဘာမှတော့မပါဘူးဆိုပြီးတော့ပြန်ဖြေလိုက်ပါတယ်ဒီခါမှာဆိုလို့ရှိရင်เนาะခုနကဆိုင်ရှင်อ่ะဆိုလို့ရှိရင်စိတ်ဆိုးသွားပြီးတော့မင်းอ่ะတခိုးပဲမင်းဘာလို့ဒီထဲကိုဘယ်သူတမျိုးလာယူဖို့လွတ်လိုက်တာလဲဆိုပြီးတော့ပြောလိုက်ပါတယ်ဒီကမှာဆိုလို့ရှိရင်ခုနတမီးငယ်လေးอ่ะဆိုလို့ရှိရင်အဲ့လိုမျိုးစကားကြင်ကြင်တန်တန်ပြောဆိုလိုက်တဲ့ခါမှာကြောက်လဲကြောက်တယ်ဒီကမှာဆိုလို့ရှိရင်ခလေးဖြစ်တဲ့ခါကျတော့အဲ့မှာဆိုလို့ရှိရင်မျက်ရည်လေးဝဲပြီးတော့ပိုင်ရှင်ဆိုင်ရှင်ကိုဆိုလို့ရှိရင်ဘယ်လိုမျိုးပြောလဲဆိုတော့တမီးရဲ့မိမရဆိုလို့ရှိရင်ဖြားနေတယ်နောက်ပြီးတော့စားဖို့အစားအစာလည်းပဲမရှိဘူးဒီတော့သမီးနေနဲ့ဖျားရှင်စီမှာဆူတောင်းနေဒီနေ့အတွက်ဒီနေ့အတွက်အသက်မွေးလောက်သောအစာကိုသမီးတို့တာမိကိုပေးပါဆိုပြီးတော့ဆူတောင်းတာအဲ့ဒီအတွက်ကြောင့်မလို့သမီးနေနဲ့ဖျားရှင်ဟာဆိုလို့ရှိရင်သမီးတို့စားဖို့အတွက်တနေ့စာကိုပြင်ဆင်ပေးမှာပဲဆိုပြီးတော့လိုက်ဆိုင်ရင်းနဲ့ဒီဆိုင်ကိုရောက်လာတာဖြစ်တယ်နောက်ပြီးတော့ဖျားရှင်ကအဲ့မျိုးစီစဉ်ပေးမယ်လို့တမီးရှင်လို့တမီးရောက်လာတာဖြစ်တယ်ဆိုပြီးတော့မှဆိုင်ရှင်ကိုဆိုလို့ရှိရင်တော့ဝမ်းနေတဲ့မျက်နှာမျက်ရည်ဝဲပြီးတော့မှပြောလိုက်ပါတယ်ဒီခါမှာခုနခက်ကြမ်းကြမ်းပြောဆိုတဲ့ဆိုင်ရှင်ဟာဆိုလို့ရှိရင်သူ့အနေနဲ့တော့ဆိုင်ရှင်ဖြစ်တဲ့ကာကြတော့လူတကာနဲ့ဆက်ဆံရတဲ့ခါမှာကြမ်းကြမ်းတန်းတန်းရှိများတော်လဲပဲဒီလိုမျိုးအခြေအနေလေးကိုသူ့အနေနဲ့တွေ့ကြုံလာတဲ့အခါမှာဆိုလို့ရှိရင်အမတန်မှတနာသွားပြီးတော့ကဲတမီးငယ်လေးဒီအရောက်ဆိုလို့ရှိရင်တမီးငယ်လေးရဲ့မိခင်အတွက်ယူသွားပေးပါဆိုပြီးတော့ပေါ့နော်ဆိုပြီးတော့မှချင်းအောင်အကြီးကြီးမှဆိုလို့ရှိရင်ပေါင်မုတ်အပြစ်ပေးပြီးတော့ပေါင်မုတ်ထည့်ပြီးတော့နော်ဒီတမီးငယ်လေးကိုဆိုလို့ရှိရင်ပေးလိုက်တယ်ဆိုတော့ကိုအဖြစ်ပြက်လေးရာဆိုလို့ရှိရင်ပေါ်ပြပေးထားတာတွေ့ရပါတယ်ဆိုတော့ဒီမိန်းကလေးသမီးငယ်လေးอ่ะဆိုလို့ရှိရင်เนาะသူ့အနေနဲ့ဒီတခင်ခရစ်တော်ရဲ့ဆူတောင်းချက်တဲ့ကရှိတဲ့အသက်မွေးလောက်သောအစာကိုပေးသနာပါဆိုတဲ့အရာကိုဆိုလို့ရှိရင်เนาะဒီသမီးငယ်လေးอ่ะတော်တော်လေးယုံကြည်တယ်ဆိုတာကိုတွေ့ရတယ်အဲ့ဒီယုံကြည်ချက်ပြင်းထန်တဲ့အခါကျတော့အဲ့ဒီယုံကြည်ချက်အတိုင်းပဲဖះရှင်ပြင်ဆင်ပေးมาပဲဆိုပြီးတော့ဖះရှင်ပေးမဲ့အရာအတွက်သူอ่ะဆိုလို့ရှိရင်လှုပ်ဆောင်ခဲ့တယ်လက်ခံခဲ့တယ်လွတ်ဆောင်လိုက်တဲ့အခါမှာဆိုလို့ရှိရင်ဖះရှင်ဟာဆိုလို့ရှိရင်သူတို့တားမိတွေ့ကြုံနေရတဲ့အခက်အခဲကိုဆိုလို့ရှိရင်
မားစားတယ်ကူညီတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ဒီတဲ့ကြောင့်ကျွန်တော်တို့ကူးကွယ်တဲ့ဖះရှင်ဟာဆိုလို့ရှိရင်မဖြစ်နိုင်တဲ့အရာကိုလှုပ်ဆောင်နိုင်တဲ့ဖះရှင်ဖြစ်ပါတယ်ကျွန်တော်တို့အခက်အခဲတွေဘလောက်ပဲရောက်ရောက်ကျွန်တော်တို့အနေနဲ့အကူအညီလိုတဲ့အခါမှာအစာရှောင်ဆုတောင်းပြီးတော့မှဖះရှင်စီမှာအကူအညီတောင်းခံပါဖះရှင်ဟာဆိုလို့ရှိရင်ယောရှဖတ်မင်းနဲ့ယူဒပြည်သူပြည်သားတွေကိုကယ်နှုတ်ခဲ့တယ်လို့ဒီမှာရှိတဲ့ကျွန်တော်တို့ရောက်စီတိုင်းကိုလည်းပဲကျွန်တော်တို့ကိုပြစ်မထားဘူးကျွန်တော်တို့ကိုအမြဲတမ်းကြည့်ရှုမှာဖြစ်တယ်ကျွန်တော်တို့ကိုအမြဲတမ်းကူညီမှာဖြစ်တယ်ဆိုတာကိုစိတ်ထဲမှာနှလုံးသွင်းပြီးတော့ခွန်အားယူပြီးတော့အသက်ရှင်တဲ့ယုံကြည်သူများဖြစ်နိုင်ကြပါစေလို့ပြောကြရင်လည်းညီကုန်းချုပ်ပါတယ်ရောက်စီတိုင်းပေါ်မှာဖတ်ဖျားရှင်ကောင်းကြီးချပေးပါစေအားလုံးပဲဝိညာဉ်ခွန်အားအများကြီးရရှိကြလိမ့်မယ်လို့ယုံကြည်မြှင့်လင့်ပါတယ်ကျွန်တော်နေတဲ့ဒီညနေတရားဟောချက်ကိုနားထောင်တဲ့အခါမှာပါဘူးစဉ်းစားပြီးတော့ခွန်အားယူမိလေဆိုတော့ကျွန်တော်ရဲ့အသင်းတော်နဲ့ပတ်သက်ပြီးတော့ကျွန်တော်ယူကြည်ခြင်းနဲ့ပတ်သက်ပြီးတော့ဒီကနေ့နော်စိန်ခေါ်မှုတွေရင်ဆိုင်ကြုံတွေ့လာတယ်နော်အသင်းတော်မှာလည်းအခက်အခဲတွေပြဿနာတွေအရင်တုန်းကမကြားဘူးတာတွေမမြင်ဘူးတာတွေကြားရတယ်တွေ့ရတယ်အဲ့ဒါထက်နော်ကျွန်တော်တို့အခု online ပေါ်မှာလည်းကျွန်တော်ကြည့်တဲ့အခါမှာပါရီတွေ့ရလဲဆိုတော့ကျွန်တော်တို့ရဲ့ယူကြည်ချင်းနဲ့ပတ်သက်ပြီးတော့ဗောနော်ဒီကဘာပေါ်မှာဆိုရင်အတိုက်ခိုက်အများဆုံးရင်ဆိုင်ကြွတွေ့ရတယ်တနေ့ကျရင်เนาะဒီဒီအနာဂတ်စကားမှာပေါ်ပြထားတဲ့အတိုင်းပဲဗောနော်ကျွန်တော်ရဲ့အသင်းတော်ကျွန်တော်ရဲ့ယူကြည်ချင်းရဆိုရင်ကဘာပေါ်မှာเนาะအထူးเนาะအန်ရည်နဲ့ရင်ဆိုင်ကြွတွေ့ရမယ်တူများရဲ့တိုက်ခိုက်မှုတွေเนาะကဘာပေါ်မှာဆိုရင်ကျွန်တော်ရဲ့အသင်းတော်အားဖြင့်နော်ဒီတခြားသောနော်ခရိယန်များတွေရဲ့အထင်သေးခြင်းနဲ့နော်အယူမှားစွာနဲ့ကျွန်တော်အပြစ်တင်ရှုတ်ချလာမယ်ပြဿနာတွေရှာမယ်နော်နောက်ဆုံးညီမနေဆက်တဲ့အချိန်ကာလအထိနော်ကျွန်တော်ဒီခက်ခဲတွေရင်ဆိုင်ကြုံတွေ့ရမဲ့အနေထားနဲ့ဤလာတယ်ဆိုတာကျွန်တော်အနေနဲ့စဉ်းစားမိလာတယ်နော်တွေ့ခံစားရတယ်နော်ဒီကနေ့အဲ့တော့ကြောင့်ဒီညနေကြားတဲ့သတင်းစကားတော့နော်ဒီမှာရှိတဲ့ယုံကြည်သူများကတော့ဘယ်လိုခံစားလို့မသိဘူးနော်ကျွန်တော်အနေနဲ့လောကမှာကျွန်တော်အသက်တာမှာရင်ဆိုင်ကြုံတွေ့ရတဲ့နော်စုံစမ်းနောက်ရှစ်ချင်းကိုနော်ယောရှဖက်လိုမျိုးပေါ့နော်ရင်ဆိုင်ကျော်လွှားနိုင်ဖို့ဘုရားရှင်ဒီမှာခွန်အားနော်ပြည့်ဝတဲ့ယုံကြည်ခြင်းနဲ့ခွန်အားယူနိုင်သည်ဒါမှကပဲကျွန်တော်ရဲ့ဝိညာဉ်နဲ့ပတ်သက်တဲ့အရာတွေဒီကနေ့စိန်ခေါ်မှုအားဆိုရင်နော်အထူးသဖြင့်နော်ယောရှဖက်မြင့်ကြီးလိုမျိုးပေါ့နော်ဒီကျွန်တော်ဘုရားသခင်ကိုလုံလုံလျားလျားနော်ဘုရားသခင်တူရီတာပဲရှိတယ်ဆိုတာကိုနော်ဒီကနေ့နော်ခွန်အားရပါတယ်ပေါ့နော်ဒီနေ့လည်းကျွန်တော်ဒီမှာရှိတဲ့ယုံကြည်သူများလည်းနော်ခွန်အားရရှိမယ်လို့လည်းယုံကြည်မျှော်လင့်ပါတယ်ကျွန်တော်ဥပ္ပကုဝေချင်းပြန်လဲရုပ်သိမ်းမှုအတွက်တချင်နံပါတ်199မြန်မာလို199ချက်ရှင်တော့မှာတော့633ချက်ရှင်တော့မှာတော့633မြန်မာလို192ပါခင်ဗျာ။ခင်ဗျာတို့လည်းပါတော့ဝင်ပြီးပြည့်ရေဒီနေ့ကစွာဆုတောင်းပါတယ်ဟာ။အာမင်။